နိုင်ငံလုံးရဲ့စစ်ရေးလှုပ်ရှားမှုအခြေအနေတွေအပြင်ပြည်နယ်ထဲကလက်ရှိစစ်ရေးအခြေအနေတွေကြောင့်စစ်ကောင်စီတပ်ဟာကင်းနီပြည်ထဲကိုစစ်ကြောင်းအတစ်တွေထပ်ပြီးမထိုးနိုင်တော့ဘူးလို့ကင်းနီတပ်မတော် KA စစ်ရေးချုပ်ဘုံမိုးကြီးဘုံနိုင်ကပြောပါရယ်။တည်င်းအပြည့်စုံကိုတော့ကူပီတာကတင်ဆက်ပေးထားပါရယ်။ကရီနီပြည်ထက်ကတေးလီလုံးစစ်စင်ရေးအပြင်နိုင်ငံတော်မှာဖြစ်နေတဲ့စစ်ရေးအခြေအနေတွေအရစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစခန်းတွေကနေအတီးတီးဆုတ်ခွာသွားတာတွေရှိသလိုတိုက်ပွဲတွေထဲမှာကြဆုံတာအလံဖြူထောင်လက်နဲ့ချတာလူအင်အားလက်နဲ့အင်အားပုံမှုချိနဲ့လာနေတယ်လို့ဆိုပါတယ်။ကရီနီပြည်ထက်ကတေးလီလုံးစစ်စင်ရေးမှာလည်းအထိနာခဲ့တဲ့စစ်တပ်ဟာလူအင်အားလက်နဲ့အင်အားတွေပိုပြီးချိနဲ့လာတဲ့အပြင်မြင်ပြင်ကနေလည်းထိုးစစ်အသစ်တွေထပ်မထိုးနိုင်ပဲအခက်အခဲတွေဖြစ်နေကြတယ်လို့ကရင်နီတပ်မတော် KA စီရေးချုပ်ဘုံမူကြီးဘုံနိုင်ကပြောပါတယ်ကျုပ်ကနေပြည်ထဲမှာဆေးမရှိရင်မလဲစီရေးထိုးတာနှမနှမထားတော့လားလောလောဆယ်လားမရှိသေးဘူးနော်အရာဟောင်းတယ်မရှိပါသေးတယ်စစ်ကြောင်မထုံးနိုင်လဲဆိုတာကကျွန်တော်တို့တကယ်ကရင်နီပြည်ကပြပါမယ်တင်ငါလို့မရှိအဲ့လိုတော့တော်တော်ခက်ခက်ဖြစ်လို့ပေါ့နော်နိုင်ငံအနှံ့မှာတိုက်ပွဲတွေဖြစ်နေတာကြောင့်ကရင်နီပြည်ထဲကိုစစ်ကောင်စီတပ်ဟာစစ်ကြောင်းထိုးဝင်ရောက်နိုင်ဖို့အရာခိုင်နှုန်းနဲ့ပါနေပြီးစစ်ကြောင်းထိုးဝင်လာနိုင်တဲ့လမ်းကြောင်းတွေကိုလည်းဟန့်တာပိတ်ဆို့ထားတယ်လို့ကရင်နီမျိုးသားကာကွယ်ရေးတပ် KNDF ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါရယ်အဲဒီကရင်နီပြည်ထဲကြီးမယ်ဆိုရင်တော့အဲ့လိုမျိုးဖြစ်ဖို့များပဲသူစစ်ကြောင်းကရင်နီပြည်ကိုထိုးဝင်ဖို့ရောရခိုင်နှုန်းနဲ့တော့ဘာလို့လဲဆိုခုကဒီရှမ်းပြည်ထီးကျွန်တော်တို့တော့ပိတ်ရလေအကန့်ဒီပဲသူတို့စီးစိမ့်တာအများဆုံးပါတော့အရင်ဟိုဒီ2023မှာဆိုဒီတောက်ကျင်းနေပဲစီးစိမ့်တာများလေစကောက်စီတက်ဟာဂရီနီပြည်ကိုစစ်ကူတွေပို့ရင်ရှမ်းပြည်နဲ့တောင်ပိုင်းကနေအဓိကပို့ဆောင်နေတယ်လို့ဆိုပါရဲအဲ့ဒီလမ်းကြောင်းကိုဂရီနီပူးပေါင်းတပ်တွေကဂရီနီနဲ့ရှမ်းပြည်နဲ့ဆက်ရှိမိုးပြင်းနဲ့ဖက်ကုံမြို့ထိဝိုင်းဝန်းပိတ်ဆို့ထားပြီးစစ်ကောက်စီတက်ကဝင်လာနိုင်တဲ့လမ်းကြောင်းတွေအားလုံးကိုဖြတ်တောက်ပိတ်ဆို့ထားတယ်လို့KDF ပြန်ကြားရေးတာဝန်ရှိသူကပြောပါရယ်အခုလိုဝိုင်းပြီးပိတ်ဆို့ထားတဲ့အတွက်မြေပြင်ကနေစစ်ကူမပေးနိုင်တော့ဘဲလေကြောင်းကိုတအဓိကထားအသုံးပြုနေရတယ်လို့ KNDF ပြန်ကြားရေးတာဝန်ခံကဆက်ပြောပါရယ်ဒီအရင်တလတော်သွင်းမှာပဲ drone လေးရင်ရောပေါ့ဒါမဲ့အဓိကကသူတို့ကတော့စစ်ကူပေါ့ရင်တော့ကျဲတယ်အဓိကခွေးဖက်ကကျွန်တော်တို့ဘက်မှာရှိလက်တည်းတိကျရရတော့ drone နဲ့လေရင်နဲ့တော့ကျဲတော့ပေါ့စစ်ကောက်စီကလေရင်နဲ့ drone ကိုပို့အသုံးပြုပြီးတိုက်ခိုက်လာတာကြောင့်ပြည်သူလူထုတွေရဲ့နေအိမ်တွေဘာသာရေးအဆောက်အုံနဲ့ဈေးတွေပါထိခိုက်ပျက်စီးခဲ့ရပါတယ်တည်လေလုံးစစ်စင်ရင်နောက်ပိုင်း2023နှစ်ကုန်ပိုင်းမှာဂရီနီတော်လာရေးပူပေါင်းတပ်တွေကမဲဆဲမြို့ကိုစတင်တည်ယူနိုင်ခဲ့ပြီးမော်ချီရွာသက်ရှာတော်မြို့တွေကိုဆက်လက်တိုက်ခိုက်တိုက်ပိုက်ခဲ့ကြပါတယ်ဒါအပြင်ဒီမော်ဆူမြို့မှာလည်းစစ်ကောက်စီတပ်သားတွေမြို့ထဲကနေဆုတ်ခွာသွားပြီးတိုင်ရင်ထဲမှာပဲပြန်ပြီးနေနေကြတယ်လို့ဆိုပါတယ်။လက်ရှိမှာဒီမော့ဆူမြို့ကိုလည်းဂရီနီတော်လာရေးတပ်ပေါင်းစုတွေကထိန်းချုပ်ထားတယ်လို့ပြောပါတယ်။လာတူဖာဆောင်မြို့နဲ့လွိုင်ကော်မြို့ကိုလည်းဆက်လက်တိုက်ခိုက်သိမ်းပိုက်နိုင်ရေးစ조사နေကြပြီးတိုက်ပွဲတွေကလည်းဆက်လက်ပြင်းထန်နေတယ်လို့ဂရီနီစစ်ရေးတရေအရေးမြစ်တွေကပြောပါတယ်။